စီမပေါ်တာလေးချင်းမိုးကလွယ်ကုန်ဟင်းမိုးပါမိုးဆိုင်မိုးကလွယ်ကုန်ဟင်းစိတ်ပဲမဟုတ်ဘူးလားရှင်ဘဲလို့မခေါ်နဲ့နော် လုံးမဘဲမိုးလို့ခေါ်ဟုတ်တယ်လေဘဲမိုးလို့ခေါ်လို့နော်အဲ့ဒါမှလည်းနော်ဘဲရီကုန်လို့ခေါ်လိုက်ရမလားဘဲအားရကုန်စပါဘဲမိုးနော်အဲ့လိုဘဲမိုးလို့ပြောစူတချင်းစပယ်မှာလဲဆိုဘဲရီမိုးဘဲယူမမမောက်ရပါနဲ့ဘဲရီမိုးနဲ့တွေ့မယ်ဆို DADE ဘောဘူးဘဲကကြဘဲရီမိုးနဲ့တွေ့မယ်ဆို DADE တဲ့ကောအဲ့ဟုတ်ရဲ့နာနာမဆုနာမချနဲ့ DADE တက်ပဲလား DUCK အဲ့ဒါပါတက်ဘဲတက်ပဲလားဟုတ်ပြီတော့နာမဆုနာမချနဲ့ DUCK တဲ့ဟုတ်ပြီရီးသားလေးထားကြည့်မယ် GURK ကဆိုဘဲမူနဲ့ဘဲရီမိုးနဲ့ဘဲရီမိုးမှမဟုတ်ဘူးဆိုရင်ဟောဘဲမှလွယ်ဟုတ်လားဟာဘဲကလွယ်ရင်အေးစမလေးဟာရရင်မတက်လေဘဲဟိုစိုင်းရင်မိုးလေးကိုတနာနာတော့ဘာလို့တော့ရှင်ဘဲရီမိုးဆိုအဖေနဲ့မြီးနဲ့သားနဲ့ဘယ်လိုမျိုးဖြစ်နေမနော်သူကစိုင်းရင်မိုးကွာဘဲရင်မိုးပေါ့နော်အောင်ကျော်စမကျဆူရီမိုးစီတော့မအချမ်းစီတော့လေးချမ်းဖြစ်သွားမယ်ပါစပြောလားကမ်းပါလေမောင်ကြီးကမ်းတယ်မောင်လေးတကယ်ကမ်းတယ်ချိုးတယ်တကယ်ချိုးတယ်နော်ဟိုင်းသိလို့လားချိုးတို့ဇလီအပြန်နဲ့ချိုးတယ်လို့ပြုံချိုးတာချိုးတယ်အပြုံးလဲချိုးတယ်နော်အဲ့တော့နော်အောင်ကျော်တော့မသိပါစနဲ့နော်အဲ့ဒါဆိုနော်စုကိုဘဲဟုတ်လို့ရှင်ဒါတော့လေတမီးရရေးစစ်တမီးကြိုင်ထားလိုက်မယ်တော့ကြိုင်တယ်ဟုတ်ပြီအဲ့ဆိုရင်နောက်ကလမ်းတွေ့ရှင်မှာတော့ဘဲရီမို့လို့ပြောမှာနော်ဘဲရီကဲအဲ့ဆိုခေါ်ကြည့်လိုက်မယ်1 2 3ဘဲရီမို့ဗျာကိုကြီးပါဘာကလို့ပြောလေဘဲရီမို့